တနက်နဲ့ချိန်ပြီးပြည်အားရောင်းခိုင်းနေတဲ့ဒိုးစိန်အေးကျောင်းထွဲ့ဘိုးချုပ်ကြီးများဆိုတဲ့လမ်းသစ်ရေးသားထားတဲ့ဆောင်းပါးကိုဖျက်ပေးပါမယ်။အရင်ကပြည်အားဆိုင်တွေမှာကောင်မလေးတွေစက္ကပ်တူလေးတွေလှတာပတ်တာဝက်ပြီးပြည်အားပရိုမိုရှင်ဆင်းကြတာမြင်ဖို့ကြမှာပါ။အခုတော့ခက်ဆိုးစနစ်ဆိုးစင်မျိုးတွေလည်းအောင်မှာပရိုမိုရှင်ပုံစံတွေလည်းပြောင်းလာပါပြီ။တနက်ကြီးတွေတကားကားနဲ့ပြာလိုက်ရောင်းနေတာပြည်သူတွေအားလုံးလည်းသိကြမှာပါဆရာနာရှင်တွေဟာသူတို့ရဲ့ထုတ်ကုန်ဖြစ်တဲ့မြန်မာပြာတွေကိုစိုင်တွေမှာမဖြစ်မနေရောင်းဖို့လိုက်ပြီးဖိအားပေးနေကြပါတယ်ဈေးွက်ထဲကာလရှည်ကြာဆိုးမိုးထားနိုင်ခဲ့တဲ့မြန်မာပြာဟာပြည်သူတွေရဲ့ဆရာနာရှင်ယွန်ရှာမုံတီးစိတ်နဲ့အတူရောင်းအားတွေထိုးကြသွားတာကြောင့်သူတို့မခံမရနိုင်ဖြစ်နေကြတာပါတကြော့ပြန်ဆရာနာသိန်းချိန်ကဆလို့ပြည်သူတွေကစစ်တပ်ထုတ်ကုန်တွေကိုတပိတ်မှောက်ခဲ့ကြပါတယ်။အရိကစားလို့ပြည်သူကကွယ်တပ်ဖွဲ့ PDF တွေဟာစစ်တပ်ထုတ်ကုန်တွေဖြစ်တဲ့မြန်မာဘီယာ၊ဒဂုံဘီယာ၊အက်ဒမန်ဂေါ်ဘီယာတွေတင်လာတဲ့ကားတွေကိုဖမ်းဆီးပြီးဘီယာတွေကိုဖျက်ဆီးပစ်တာတွေလုပ်ခဲ့ပါတယ်။တွန်လှိုင်းပြောက်ကြားအဖွဲ့တွေကလည်းမြန်မာဘီယာရောင်းချတဲ့စိုင်တွေနဲ့ကိုရောင်တွေကိုတိုက်ခိုက်ခဲ့ပြီးအဲ့လိုစစ်တပ်ထုတ်ကုန်ရောင်းချတဲ့စိုင်တွေမှာမထိုင်ကြဖို့ပြည်သူကိုတတိပေးမှုတွေလုပ်ခဲ့ပါတယ်။အာဏာသိမ်းမှုစတင်တဲ့2021ခုနှစ်မှာပဲပေါ်ပေါက်ခဲ့တဲ့စစ်တပ်ထုတ်ကုန်တွေမတုံ့ဆွဲရေး၊မယောင်းရေး၊မဝယ်ရေးလှုပ်ရှားမှုတွေဟာတဖြည်းဖြည်းပိုအားကောင်းလာပါတယ်။မြန်မာပြည်ရဲ့ပံ့ပိုးမှုပါတဲ့ဖျော်ဖြေပွဲမျိုးတွေအထိပါစန့်ကျင်ချဖို့တွန်းအားပေးလာကြပါတယ်။မြေပြင်အခြေအနေအရတော်လှန်ရေးအင်အားစုတွေဘက်ကစစ်ရေးအသာစီစတင်ရရှိလာတဲ့အခြေအနေမှာပါနာရေးစစ်မြေနာကိုလည်းအနိုင်တိုက်နိုင်ဖို့ပို့အရေးကြီးပါတယ်စစ်တပ်ရဲ့ဗဏ္ဍာငွေတွေကိုဖျက်တောက်နိုင်မှတိုက်ပွဲမှာရန်သူဟာပို့ပြီးအားနည်းလာမှဖြစ်ပါတယ်စစ်တပ်ထုတ်ကုန်ရောင်းချလို့ရတဲ့ငွေတွေဟာပြည်သူတွေကိုတတ်ဖို့ကြီးစံတွေခဲရံတွေဖြစ်လာတာမဟုတ်လားဒါကြောင့်စစ်အာဏာရှင်တွေရဲ့ဗဏ္ဍာရေးတောက်တိုင်မှန်သမျှကိုဖြိုလဲပြစ်ရပါမယ်နိုင်ငံတကာကစီးပွားတန်ခတ်မှုတွေနဲ့ဖိအားပေးနေသလိုနိုင်ငံအတွင်းကပြည်သူတွေအနေနဲ့လည်းစစ်တပ်ထုတ်ကုန်တွေနဲ့ကင်းကင်းနေတာဟာတော်လှန်ရေးမှာအထောက်အကူဖြစ်စေနိုင်ပါတယ်လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်အတွက်စစ်အုံစေရနေတဲ့စစ်တပ်ထုတ်ကုန်ရှစ်မျိုးကိုတင်းတင်းကြပ်ကြပ်တပိတ်မှောက်ကြဖို့အယူကြီးနဲ့တော်လှန်အင်အားစုတွေကတိုက်တွန်းထားကြပါတယ်ဒီစစ်တပ်ထုတ်ကုန်ရှစ်မျိုးကတော့မြန်မာဘီယာအန်ဒမန်ဂေါ်ဘီယာအရဲ့အချိုးရီဒဂုံဘီယာမန္တလေးဘီယာရမ်ဘလက်ရှီလ်စတောက်အာမီရမ်ရက်ရူဘီစီဂရက်ပရီမီယံဂေါ်စီဂရက်အထက်ဖော်ပြပါစစ်တပ်ထုတ်ကုန်တွေရဲ့ရောင်းအား90ရာခိုင်နှုန်းအထိထိုးချသွားဖို့ရည်ရွယ်ခဲ့ကြတာပါတကယ်လဲလက်ရှိအချိန်မှာရောင်းအား90ရာခိုင်နှုန်းကျော်ကျဆင်းနေပြီးဝယ်သူမရှိရောင်းသူမရှိတောက်တုံးသူမရှိတဲ့လောက်ဖြစ်နေတယ်လို့ပြည်ထရေးဖရေတီးတလုံးကပြောထားတာတွေ့ရပါတယ်အချိန်နေမဟန်တော့တဲ့အာနာရှင်တွေဟာမြန်မာပြည်အားအပါအဝင်စစ်တပ်ထုတ်ကုန်တွေကိုအတင်းအဓမ္မဆိုင်တွေမှာလိုက်တင်မာတော့တယ်မြန်မာပြည်အားမြောင်းတဲ့ပြည်အားဆိုင်တွေကိုအ ਨੇ ဆုံးစေသိမ့်နီးပါတာငွေဆောင်ခိုင်းခဲ့ပါတယ်ဒီတပိတ်ဟာစစ်ခေါင်းဆောင်တွေကိုအကြီးအကျယ်ဒုက္ခရောက်စေတယ်ဆိုတာအထင်ရှားမြင်တွေ့လာရပါတယ်အခုဆိုရင်မြန်မာပြည်အပါဝင်စစ်တပ်ထုတ်ကုန်တွေကိုပြန်လည်ရောင်းချနိုင်ရတဲ့အတွက်ပြည်ထရေးဝန်ကြီးဒူပိုချုပ်ကြီးရပြည့်ကိုယ်တိုင်ဦးဆောင်နေပါတယ်စစ်တပ်ထုတ်ကုန်တွေဈေးကွက်ပေါ်ပြန်ရောက်ရတဲ့အတွက်စူပါမားကတ်တွေစတိုးဆိုင်တွေရဲ့ဈေးဝယ်စင်တာတွေကိုစစ်ဆေးပြီးလိုင်စင်ရုပ်သိမ်းမယ်ဆိုတဲ့ချိန်ချောင်မှုတွေလုပ်နေကြပါတယ်တချို့ဆိုင်တွေဆိုရင်မြန်မာပြည်ကိုဟန်ပြတဲ့ဘောမျိုးဆိုင်မှာတင်ထားပေမဲ့မဝေချဖို့တိုက်တွန်းစကားဆိုကြပါရယ်မြန်မာပြည်ကစိုက်နှစ်တစ်ပါရယ်ဆိုတဲ့ယမကလူလင်ပြည်သူတချို့တောင်းစင်အာနာရှင်ဆန့်ကျင်ရင်းနဲ့ဆက်နွယ်လာတဲ့အခါမဝေဘူးဆိုမဝေဘူးမတောက်ဘူးဆိုမတောက်ဘူးပဲစိတ်ပြတ်သားကြပါရယ်ပြီးခဲ့တဲ့ပံကလည်းရန်ကုန်မြို့ရဲ့လူစီကားရနေရတရုတ်တန်းစကိုလန်းထဲကိုစစ်တပ်နဲ့စီပင်းတို့ဝင်လာပြီးဘီယာဆိုင်တွေကိုသူတို့ရဲ့ထုတ်ကုန်တွေရောင်းဖို့ချိန်ချောက်ခဲ့ပါသေးတယ်အကြမ်းဖက်စစ်ကောင်စီရဲ့လူရက်တွေကိုကြည်မဲ့ဆိုရင်စစ်တပ်ထုတ်ကုန်တပိတ်မှောက်ရေးအောင်မြင်နေပြီးရွေးဥတော်လှန်ရင်အတော်လေးခရီးပေါက်နေပြီဆိုတာအထင်ရှားပါပဲ
ဒေါ်စိန်အေ DSA တာသမီတွေရဲ့စီးပွားရေးဗျူဟာတွေနဲ့ marketing စင်နီအသစ်တွေကတော့အချောက်လောက်ပါပေးတယ်ပြည်ထဲဝင်ကြီးရဲ့ဓာတ်ရိုက်အမိနဲ့တနက်နေ့ချင်းဗီယာရောင်းတယ်ဆိုတာမြမသမိုင်းမာရောကပသမိုင်းမာပါရှားပါဖြစ်စဉ်တစ်ခုအဖြစ်မှတ်တမ်းတင်လောက်ပါပေးတယ်ရှင်